မာလေးဟိုတင်ငန်းနေကျွန်းနေမြို့နယ်သိလားဩတင်ငန်းကျွန်းမြို့နယ်ဖြစ်ပါလိမ့်မယ်ဗျာမသိပါဘူးခဲနင်တို့မြို့ကရန်ကုန်ကနာမည်တွေလည်းစုံနေရပဲငါလည်းငါမှတ်မိသလိုမှတ်ထားတာဟိုဒါနဲ့ဟိုစတုကန်လမ်းမရောသိလားစတုကန်လမ်းမကြီးအဲ့လေတင်ငန်းကျွန်းမြို့နယ်စတုကန်လမ်းမကြီးอ๋อ4000กันน้ํามาอยู่ပြောอ่ะล่ะโอ้ยဟုတ်တယ်ဟုတ်တယ်4000กัน4000กันโอ้ခမရဗျာ4000ညာစတုกันပြောင်းပြောသေးရဲ့เออတူတူပါပဲဟဲ့ငါလဲငါဖတ်မိသလိုမှတ်ရတာပေါ့ဒါနဲ့နေပါဦးနင်ကဘာလုပ်တာတက်စီဆိုရလေတက်စီတက်စီဆိုပါလေဩကားငါလိုက်တာဗျာခမရလဲဩနင်ကကားသမားပေါ့ဟုတ်တယ်ဘယ်မှာဘာလုပ်မို့လဲဩမင်းရမယ်လေနင်ကဘာမှမသိညာမှမသိတော့ကြငါ့ကိုညာချသွားဘယ်နဲ့လုံးမလဲဩသူ့ပဲညာချအောင်မယ်နားနဲ့ခမရပဲသွားမှာလေဩဒီမှာငါသွားမယ်နင်你要干嘛哦看见了你怎么不容易买它哦嘿一面你要我的看到没有呜呜的你怎么不要做你都快要买所有水平啊大妈大妈的都脱杯来的都快不过不如你想买它吗这对了你听听安全你让干了吗一东西管麻辣了东西管麻辣了嘿我的孩子干嘛呢你用我的孩子干嘛呢你都要干嘛呢ကားသမားတွေရတယ်မသိတဲ့လူလာလို့ရှိရင်လည်းပတ်စံအများကြီးတောင်းလာတဲ့အရင်းများ4000ပဲပေးတဲ့ပုံမပေးနဲ့တော့ငါ့ကိုမှားထားတယ်နေလိုက်နိုင်လားမလိုက်နိုင်ဘူးလားငါ့ကိုတခါပဲပြောဩခင်ဗျာတော်တော်လေရပဲနော်မလေးရဒီလောက်မှမလဲရန်ကုန်မြို့ကိုတယောက်တည်းပဲလာမလဲပေးပေးအဲ4000ပေးလိုက်ပို့ပေးမယ်ပြီးရောဒါတက်เจ๊เนาะฮะมามาเถอะเจ๊เนาะลูกถ้าติงงานจนต้องแยกกว่าเนาะพอดีมามาลาลั้นเค้าแม้ตั้วอยู่ในเนี่ยยောက်ไปตั้วတော့ What the fuck What the fuck